အခုကြားနေရတဲ့စာရန်တန်ကတော့ကရင်မျိုးသားအစည်းအရုံးတမဟာ6ထိန်းချုပ်နယ်မြေဖြစ်တဲ့ကြေးရတရားကစာတင်ကျောင်းလေးထဲကအတန်းမှဖြစ်ပါတယ်။အဲ့ဒီစာတင်ကျောင်းလေးကတော့ KG အတန်းကနေ4တန်းအထိစာတင်ပေးနေတဲ့ကျောင်းလေးပါ။ဒီကျောင်းလေးကတော့ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကျတဲ့နဲ့စစ်ကြောင်းမှာဦးစီးတည်ထောင်ထားတဲ့ကျောင်းလေးဖြစ်ပြီးရဲဘော်တွေကကျောင်းဆရာအဖြစ်တင် जा ပေးနေကြတာပါ။ကျွန်တော်ကျတဲ့နဲ့စစ်ကြောင်းနေပြီးတော့ဒီဒုစစ်ကြောင်းမှုပေါ့ဒုစစ်ကြောင်းမှုကကျွန်တော်တို့ဒီကျောင်းလေးဖွင့်မယ်ပြီးတော့ဒီမှာရှိတဲ့ကလေးတွေကပြောစင်ဟိုစာမိဘရစာမတက်ကြဘူးမိဘရစာမတက်ကြတော့ကြာတော့ပြောဆိုကလေးလေးတို့အဲ့လိုဖြစ်အောင်တို့လုပ်ကြမယ်ဆိုပြီးတော့ပြန်မျိုးနဲ့ဒီဒုစစ်ကြောင်းမှုကနေဒီမှာကျောင်းလေးမှတည်ပြီးတော့ဖွင့်မှာပေါ့ဖွင့်မယ်ဆိုပြီးတော့အမှဟိုဆရာဆရာမစီရင်ဆရာဆရာမကြီးနဲ့ကျွန်တော်တို့မပေါင်းပြီးတော့ဒီမှာဟိုကျောင်းလေးကိုအဲ့လိုဖွင့်ပြီးဖွင့်တဲ့ကြီးရက်ကတော့ဘာလို့ဆိုဒီကကလေးတွေကကျောင်းဆိုတာမရှိဘူးဒီမှာစာတင်ကျောင်းဆိုတာမရှိတဲ့တော့ဝေးတဲ့အတွက်ကိုစာကျောင်းမရှိတဲ့တော့ကိုသူတို့မှာတွားရေးလိုက်နေထိုင်ခက်ခဲဖြစ်တဲ့တော့ကိုဒီကျောင်းလေးဒီမှာဖွင့်မယ်ဆိုပြီးတော့အဲ့လိုမတည်တာပါဒီစာတင်ကျောင်းလေးကိုကျောင်းပိုင်းလုပ်ငန်းတွေမှာလုပ်ကင်နေကြတဲ့ရွှေပြောင်းလုပ်သားမိသားစုတွေရဲ့ရင်းနှီးငယ်တွေအဓိကအားထားပြီးတက်ရောက်နေရတဲ့စာတင်ကျောင်းလေးပါအရင်ကကျောင်းသားဦးရေ18ယောက်နဲ့စတင်ခဲ့တဲ့ကျောင်းလေးကတော့အခုအခါမှာကျောင်းသားဦးရေ30ကျော်နေပါပြီဒီကျောင်းမှာဘယ်လိုကလေးတွေကိုဒီရောက်ကလေးတွေကဒီရွှေပြောင်းလုပ်သားတွေဒီကျောင်းပိုင်းထဲမှာတော့အလုပ်လုပ်နေတဲ့မိသားတွေကနေပြီးတော့ဒီကျောင်းလေဘူးဆက်ကသွားလာနေတော့ဒီကျောင်းလေးကိုမှလာနေမယ်ဆိုတော့အဆင်ပြေတယ်ဆိုပြီးတော့မိဘတွေလာထားကြတယ်ပြီးတော့ဒီကလေးတွေမှာတက်12နှစ်13နှစ်အောင်ပဲဒီကဘာလုံးအစကာကြီးခောက်ပြဆမတက်တဲ့ကလေးတွေအဲ့တော့ကိုပဲဆိုတော့အဲ့အနေစပြီးတော့ဒီအရှိကလာနေမဲ့ကလေးအကုန်လုံးဘာလုံးအစကာကြီးခောက်ရအစုံအဲ့လိုအစရပြီးတော့မှနောက်ပိုင်းတစ်ဖြည်းဖြည်းပေါ့နော်ဟိုသူ့ရဲ့အမှတ်ဉာဏ်နဲ့ဦးနောက် level တိုင်းညှိပြီးတော့ဒီကလေးအတန်းလေးဖွက်ပြီးတော့ဒါကိုလက်ရှိတင်နေတာပေါ့ဒီမိုင်းထဲမှာကလေးတွေကတော့လိုရဲဆိုတော့ဒီမိဘတွေရဲ့ဒီဟိုဝေးတဲ့ကလေးရှိတယ်မိုင်းထဲမှာဆိုတမိုင်းတွေကကြောက်မိုင်းတမိုင်းနဲ့မတူတော့ဘာလို့ဆိုတော့ကျိုးမိုင်းတွေဆိုရင်တမိုင်းခွဲလောက်ဝေးတယ်ဟိုတော့ဆိုရင်ဒီကလေးတွေတွားပြီးတော့အကျိုးကျွန်တော်လုပ်ပြရတယ်ဒါအခုနောက်ပိုင်းမှာကျွန်တော်ရဲ့ဟိုတွားရေးလာရေးခက်ခဲဆိုကျွန်တော်ကဆိုင်ငယ်တို့ဘာလို့အဲ့လိုမရှိတဲ့ကိစ္စတွေနဲ့ဆိုတော့ကျွန်တော်တို့တွားမခေါ်နိုင်တော့ဒီဝေးတဲ့ကလေးတွေကိုဒီကားကြောက်တဲ့ကားတွေနဲ့ကျွန်တော်တို့လာဖို့တစ်ခါချွတ်ရတော့တစ်ခါကြာရင်ကြောက်ကားမရှိတဲ့အချိန်ညာရင်စာလာပြီးတော့စာကြောင်းပြီးမလာနိုင်ဘူးပေါ့နော်အဲ့လိုမျိုးရှိတယ်ကျိုးတက်မောတော့အများကြီးရှိတာပေါ့စားတော့ဆိုရင်ကလေးတွေကဟိုကိုက်ခါဝင်းတော့မင်းနေတဲ့ကလေးတွေကအခုဆိုရင်စာပေါ့နော်ဟိုစာကိုတော်တော်ကြီးကိုဖတ်တတ်နေပြီKG လေးဆိုရင်ခုဆိုရင် KG လေးဆိုရင်ဘာဖြစ်လဲဆိုတော့ဒီကြပြားလေးဒါဟိုပေါ့ဝါလုံးကြီးတာကြပြားလေးကြီးတာအခိုက်ဆိုတာပေါ့အဲ့ဒါအကုန်လုံးသူတို့ဒီနှုတ်တက်ပြီးပုံရတယ်အဲ့လိုတော့တိုးတက်ဆိုခုဆိုရင်ကျောင်းသားဝီ16ယောက်နဲ့စားရတဲ့ဟာခုဆိုရင်39ယောက်ဖြစ်လာပြီမိဘတွေကလည်းအားကျဉ်းမှုရှိတယ်ချို့မိဘတွေဆိုရင်လူသားအလုပ်လာလုပ်တယ်ခလေးတွေကိုမိဘသူတို့ဖိုးဖိုင်းထားခဲ့တယ်ကိုဒီမှာကျောင်းလေးရှိတယ်ဆိုတော့သူတို့မိဘတွေနဲ့မိဘတွေရှန်ပြီးခလေးလေးကိုပြန်ခေါ်တယ်ဒီကျောင်းမှာပြန်ပြီးတော့ဒီထားဖို့ဆိုသူပြန်ခေါ်ပြီးတော့ဒီမှာထားကြတယ်မိဘတွေကောင်ကလည်းဒီအားဝင်လာမှုရှိတယ်ဒီကျောင်းသားတွေရဲ့ဥယျာဉ်တိုးလာတယ်ဒီစာလေးရဲ့ဟိုနော်ဟိုသူတို့တိုးတက်မှုရှိတဲ့တကူလည်းဒီမိဘတွေကဒီကျောင်းတွေကလေးတွေကိုဟိုလာပြီးတော့ပို့ပေးရများတယ်ကျောင်းဆရာတွေနဲ့ကလေးမိဘတွေစိုးရိမ်နေတာတခုရှိနေပါတယ်အဲ့ဒါကတော့စစ်ကောင်စီတပ်ရဲ့စစ်ကြောင်းထိုးလာမှနဲ့လေကြောင်းတိုက်ခတ်မှုတွေပါသူတို့တွေစိုးရိမ်တာလည်းမမှားပါဘူးစစ်ကောင်စီတပ်ကပွင့်လင်းရာသီရောက်လာတဲ့အချိန်ကနေစပြီးသူတို့ကိုဆန့်ကျင်တဲ့လက်နက်ကိုင်အဖွဲ့အစည်းတွေရဲ့စခန်းတွေကိုလေကြောင်းအလွန်ကျွံတုံးပြီးပုံကျက်တိုက်ခတ်တာစစ်ကြောင်းထိုးတာတွေပြုလုပ်ခဲ့တဲ့အပြင်ဒေသခံကြေးရွာတွေကိုလည်းတိုက်ခတ်မှုတွေပြုလုပ်ခဲ့ပါသေးတယ်ကျတဲ့နဲ့စာတင်ကျောင်းမှာစာတင်နေကြတဲ့ကလေးငယ်တွေကတော့စစ်ကောင်စီတပ်ရဲ့လက်နက်ကြီးပစ်ခတ်မှုကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့အကြောင်းကိုခုလိုပြောပြလာကြပါတယ်ဘယ်လိုဝတ်နေတာကြောက်ပြီးတော့မိမိုက်နေတာကြောက်ပြီးရလေမေတော့အိမ်မှာမေတော့အိမ်မှာမေထားရမေတော့မေတားလိုက်ငါလက်တည်းတားလိုက်မှာမိမိတ်ထားသူတို့ရကြလို့မိမိတ်ထားတားလို့လည်းကြလို့မိမိတ်ထားတော့လေမိမိတ်ထားပြီးတော့လည်းတားရမိမိတ်ထားကြီးဆိုင်နေတယ်တားလိုက်မိမိတ်ထားတာကြီးဆိုင်နေကြလို့တဖွာကြောက်ပြီးတော့လေဟိုထွက်ကြီးကမီးမိတ်ပြီးတော့ကူရောက်ကြီးတော့တားလို့လည်းကူရောက်ကြီးအကောင်သူတို့ကန်ခမ်းတော့သူတို့တွေကြီးတော့တက်အများကြီးတော့လေချင်းမို့အများကြီးငါကိုတားရောက်အဲ့ဒါကူတော့တားရောက်
တိုက်ခိုက်မှုအနေထားရကျွန်တော်တို့ကပြောဆိုတော့ဟိုပေါ့ဒီလက်နက်ကြီးကုန်းနဲ့နီးတယ်ဆိုပေမဲ့လည်းလက်နက်ကြီးကုန်းကကျွန်တော်တို့ရှိဟိုလက်နက်ကြီးပြစ်လို့အဆင်ပြေကြော်မှာပဲဘာလို့ကျွန်တော်တို့ပြစ်မဲ့ဆို60လောက်အလိုလောက်ပဲပြစ်ရမှာကြော်မှာပဲဘာလို့ဒါပေမဲ့နီးရနေကျွန်တော်တို့မှာကလေးချင်းတွေရှိတယ်ကျွန်တော်တို့မကြောက်အောင်လေးမကြောက်အောင်လေရင်ကြောက်အောင်ပြီးတော့စစ်ကြောင်းထိုးလာကြောက်အောင်အဲ့တကူလည်းကျွန်တော်တို့ပြောဆိုရင်တည်င်းကြိုရမှုကျွန်တော်တို့ဘက်ကဟိုဒီစစ်ကြောင်းကနေပြီးတော့တည်င်းကြိုရရဆိုရင်ကျွန်တော်တို့လှမ်းပြီးတော့ဟိုအကျိုးကြောင့်လှမ်းပြောတယ်ဒီနေ့တော့ဘာထိုးတယ်ပေါ့အဲ့လိုပြောရင်ကျွန်တော်ကကလေးကိုကလေးမိဘတွေရဲ့ဖုန်းနံပါတ်တွေဒီမိုင်းနဲ့မှာရှိတဲ့ကလေးမိဘဖုန်းကျွန်တော်မှရှိပြီးတော့ကျွန်တော်ကသူတို့ကိုလှမ်းပြီးတော့ဒီနေ့တော့ကျောင်းမလာနဲ့ကျောင်းပေးလိုက်ပါအဲ့လိုကျွန်တော်အဲ့လိုမျိုးစီစဉ်ထားတယ်ကျောင်းမှာလက်ရှိဖြစ်မဲ့ဆိုရင်တော့ကျောင်းပတ်ဝန်းကျင်မှာကျွန်တော်ကဂရုချင်းပေါ့နော်ဂရုချင်းနဲ့ကျွန်တော်တူထားတယ်ဒီအဲ့လိုကလေးတွေကိုစနစ်တကျဒီဂရုချင်းနဲ့ဘယ်လိုသွားမယ်ဆိုတာဆရာကြီးဆမကြီးနဲ့စနစ်တကျဥဆောင်ပြီးတော့ဘယ်လိုလေးဟိုဘယ်တန်းတွေကဘယ်ဂရုချင်းနဲ့ဝင်ရမယ်ဘယ်လိုတွေဝေးရမယ်ဆိုတာကျွန်တော်တို့ကလေးပြပြထားရှိတယ်စာတင်ကျောင်းမှာကျောင်းတက်လာကြတဲ့ကလေးတွေကိုထမင်းကျွေးခြင်းစာရေးကိရိယာများနဲ့အခြားအသုံးစရိတ်များစွာအသုံးပြုနေရတဲ့အတွက်လိုအပ်များစွာရှိနေပါတယ်အလှူရှင်ခေါ်တာအားကိုးနေရတဲ့အတွက်စာတင်ကျောင်းရေရှည်ရပ်တည်နိုင်ဖို့အကူအညီများစွာလိုအပ်နေတာပါဟောရက်တီမှုကတော့ကျွန်တော်တို့ကစတက်တက်ကျောင်းကနေတက်တက်ကနေပြီးတော့တက်ဆက်ကျောင်းကနေပြီးကျွန်တော်တို့ဒီစာနေခါပြီးတော့စာနေခါဆိုတာစံကြီးစံရုပ်ချက်တော့ပေါ့ဟုတ်ချီဟင်းနေကြီးပဲမပါအသားငါမပါဘဲနဲ့ကျွန်တော်တို့ဒီကလေးတွေကိုဟိုပေါ့စပြီးတော့မတ်တယ်ပြီးကျွန်တော်တို့မှာတပတ်တစ်လောက်တစ်ချိန်တပတ်တစ်လောက်နှစ်ချိန်ပေါ့နော်တစ်လောက်နှစ်ချိန်15နှစ်ချိန်ကျွန်တော်တို့ရိတ်ခါတာပို့တယ်ပို့ရကြမှာဒီပြင်မအလူရှင်တွေဒီမအလူရှင်တွေဆိုတာပြောနေဆိုရင်ဟိုအလူရှင်နဲ့နေပြီးတော့ဒီចောင်းလေးရှိတော့ចောင်းလေးကိုကျိုးမွေးဖို့လေးတွေသူတို့ရဟင်းကျိုးလေးတွေအဲဆိုရင်ဘာဟင်းနဲ့ကျိုးမယ်ဆိုရင်ကျွန်တော်ဘလောက်ကြတယ်အမကြီးဘာတွားရေးလာရေးကဲရီကအဲ့လိုလူရှိတော့ကိုဒီဟိုဝင်းမိုင်းထုတ်ဝင်းမိုင်းထုတ်ခါရှိရပေါ့အဲ့တို့ထုတ်ခါတရားဆိုကျွန်တော်တို့ကတိတိကျစင်းလေးနဲ့မိုက်ဒီလိုရှိတယ်ဒီလောက်ကြမယ်ဝတာကျွင်းကြီးဘလောက်စတာကျွင်းကြီးဘလောက်ငါဖက်ကျွင်းကြီးဘလောက်ပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့ကစင်းလေးသူတင်ပေးထားရှိတယ်တင်ပေးတာပြမလူရှင်တွေကကျွန်တော်တို့ကိုဒီဟင်းစားကျွေးဖို့တကူသူတို့ကဘောလူရှင်ရှိရရက်ဆိုရင်ကျွန်တော်တို့လှမ်းချိတ်ဆွတ်ပြီးတော့ကျွေးကြတယ်ပေါ့ပြီးတော့လက်ရှိမှာတော့ဘယ်လိုငွေချင်းနဲ့ပတ်သက်လာရင်ဒီအကြောင်းရံငွေချင်းနဲ့ကဘယ်လိုဆိုတော့ဒီလက်ရှိမှာကျွန်တော်တို့ကရံမွေအကြောင်းရံမွေအထူးကြတော့မရှိဘူးဒီတော့စစ်ကြောင်းကကျွန်တော်တို့အလူချင်းရှိရဆိုပြီးတော့ပေးတဲ့ပေါ့ရှိရပေါ့ရှိတယ်ပေးတဲ့ရရှိပေးတဲ့ကျတော့အဲ့ဟာကျတော့အကြောင်းမှာလိုချက်တွေရရှိတယ်ဘာလို့လိုချက်တော့အကြောင်းမှာကိုကလေးလေးကျွေးပြီးဆိုရရေလိုပြီးရေကိုကျွန်တော်တို့ကအောက်ကနေပြီးတော့ဟိုအောက်ကရေတွင်းကနေပြီးကျွန်တော်ရေတင်းရတဲ့ကိုဟိုတက်စီရကုန်ကလေးတွေဒီတွားရေးလာရေးအတွက်ကိုဆိုင်ငယ်နဲ့ခါလေးချိုးဖို့လောက်ရင်ဆိုရင်ဆိုင်ငယ်စီကကျွန်တော်ဟိုအဲ့လိုစီကစီတက်စီဖို့ကျွန်တော်လိုတယ်ပေါ့အဲ့ရလေးတွေနဲ့ပြီးတော့အကြောင်းရကျောင်းဆရာဆရာမတွေဟိုတပတ်စာပေါ့တပတ်စာဆိုတော့ကျွန်တော်ဆင်းလို့နှစ်ရက်လူရှင်မရှိဘူးကျွန်တော်အမှန်ဘာနဲ့စားမလဲဒါမျိုးလေးတွေကျွန်တော်မှစီစဉ်နိုင်ရှိတယ်ပေါ့အဲ့တော့လူရှင်ကရက်ရှိမှတော့ကျတဲ့စစ်ကြောင်းတော့ထောက်ပံ့တာပဲရှိတယ်ထောက်ပံ့နေဆိုတာစီစဉ်နိုင်ကြတော့ကျွန်တော်မှဒီနေ့ဘာမှမလုပ်ဘယ်လိုဆိုတော့ဒီရိခါအတွက်ကိုဒီကျွန်တော်စားဖို့ဒီဆိုင်ဆိုင်ဟိုဟင်းပဲဖို့တို့တန်းကားဖို့ကကျွန်တော်တို့ဒီပြင်မအလူရှင်တွေနဲ့ကျွန်တော်ရက်တည်နေတာရှိပါတယ်စစ်ကောင်းဆောင်မင်းအောင်လှိုင်ရဲ့အာဏာယူမှုကြောင့်မြန်မာနိုင်ငံအနှံ့ပြရန်ငွေတွေဖုံးလွှဲခဲ့ရပြီးအနာဂတ်ကလေးငယ်တွေကတော့ရန်ငွေကြမှာစာရင်နေရပါတယ်